င်အသားလွှင့်အစီအစဉ်မှလေလိုင်းတန်တောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ရှင်။တောတာရှင်များရှင်ခရစ်တက္ကီ2013ခုနှစ်ဇူလိုင်လ30ရက်မြန်မာတက္ကီ1385ခုနှစ်ဝါဆိုလဆုံးရှိရက်အင်္ဂါနေ့မျောလင့်ခြင်းအသံမြန်မာအစီအစဉ်များကိုစတင်တန်လွှင့်နေပါတယ်ရှင်။နဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်7653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်7905မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်ဗတ်တရှင်များရှင်ဒီနေ့အင်္ဂါနေ့မှာထုတ်လွင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးသကဝိုင်းအစီအစဉ်အသက်ဤအလင်းအစီအစဉ်နဲ့ဓမ္မတေသချင်းများအစီအစဉ်တို့ဖြစ်ပါရရှင်တောတရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါရရှင်အတနောဤအာကိုရှင်အတနောSoy yue lan pya du Mao mai lan de Tora shin mya mingla ba khmya Di ni Tora shin lo kaung yin min ma phit si bu Phaya shin ye nok ba chan sa ga Hesha anagari chan khan yin 26 ang ngai 4 ma dilo phaw pya ba de Thawara phaya nai asin amye kho lung ya lo Thawara phaya di naisa thawara kho lung ya phit daw mu yi Tora shin mya khmya Chao tong chao khe le di ko chan lo li la chi yin in matan ma sait win sa sia kaung ba de ဒီကြောက်တုံးကြောက်ခဲလေးတွေကပုံစံအမျိုးမျိုးအယောင်မျိုးမျိုးအရွယ်အစားမျိုးမျိုးနဲ့နေရာတိုင်းမှာတွေ့ရပါတယ်အကြီးအသေးအချောအကျန်းပုံစံအမျိုးမျိုးနဲ့ပေါ့ဩစတြေးလျနိုင်ငံမှာအင်မတန်ကြီးမားတဲ့ကြောက်ကြီးဖြစ်တဲ့အေယာကြောက်နဲ့လိုင်းကြောက်တွေကိုတွေ့ရပါတယ်အေယာကြောက်ကမီတာ348မီတာပေအားဖြင့်ဆိုရင်တော့1140လောက်မြင့်ပါတယ်အရှိတော့6ကီလိုမီတာ4မိုင်လောက်ရှိပါတယ်လိုင်းကြောက်တွေကတော့15မီတာပေနဲ့ဆိုလို့ရှိရင်တော့ပေ50လောက်မြင့်ပြီးတော့မီတာပေါင်းများစွာရှည်လျားတာတွေ့ရပါတယ်။ဘူမိဗေဒသိပ္ပံပညာရှင်တွေကတော့ဒီကြောက်တွေကနှစ်ပေါင်းတန်းနဲ့ချီပြီးတော့ရှိခဲ့ကြတယ်လို့ဆိုပါတယ်ခင်ဗျာ။အဘိဓမ္မာတော့ဒီကြောက်တွေကိုအဆိုင်ကဲစုကြီးဆိုပြီးတော့အဓိပ္ပာယ်ဖွင့်ဆိုထားတာတွေ့ရပါတယ်။ဒီကြောက်တွေကကြောက်ကဘာတောင်စွန်းတွေအဖြစ်တည်ရှိနေကြပါတယ်။သို့တော့ဒီကြောက်တွေကရာသီဥတုအပြောင်းလဲကြောင့်ကြောက်ရဲ့အတွင်းပြင်ပုံစံပြောင်းလဲမှုတွေရှိပါတယ်။နေပူချိန်နဲ့အချိန်နှမျိုးမျိုးကြောင့်ကြောက်ကပုံသဏ္ဍာန်ပြောင်းလဲသွားတတ်ကြပါတယ်။သောရရှင်တို့ခင်ဗျာဒီနေ့ဖျားသခင်ရဲ့ဂရိတော်ကြမ်းကြက်မှာကျွန်ုပ်တို့ဖျားသည်သာဝရကြောက်ဖြစ်ကမပြောင်းလဲနိုင်သောစံတက္ကံနဲ့မေတ္တာရှင်ဆိုတာကျွန်တော်တွေ့ရပါတယ်။ဖျားသခင်ဟာအစဉ်မြဲတည်ရှိတော်မူတဲ့ကြောက်ဖြစ်ပြီးတော့အချိန်ကာလနဲ့ဘလောက်ပဲကြာကြာပြောင်းလဲကြေမွသွားတဲ့အဖြစ်မျိုးမရှိပါဘူး။ဒါကြောင့်သာဝရဖျားသခင်ဟာကျွန်တော်လူများအတွေ့မပြောင်းမလဲအစဉ်မြဲခိုးလုံရာဖြစ်ပါတယ်။ဝီလျံအိုကူရှိန်ဆိုတဲ့တချင်းရေးဆရာသူကသူတချင်းဘလို့ဆက်ဆိုထားတယ်လဲဆိုတော့မွန်းလွဲချိန်ဝယ်အထီးကျန်ဘဝဝမ်းနေချိန်ကနောက်ရှက်စုံစမ်းခြင်းကျွန်ုပ်ပေါ်ဖိစီးချိန်မှာကြဲပြောသောပင်လယ်လိုင်းတဘူကြီးဟာမုံတိုင်းပြင်းထန်ချိန်ဝယ်ထာဝရကြောက်ရှင်ကိုတော်သည်ကျွန်ုပ်ခိုးလုံရာဖြစ်ရန်သူစာရန်သည်မိမြပင်ပြင်းထန်စွာဖိနှိပ်ပါစေခိုးလုံရာအရှင်ထံပြေးဝင်ကထိုဘေးဒုက္ခမှကျော်လွန်နိုင်ခဲ့သည်ပင်လယ်လိုင်းတဘူကဲ့သို့အခက်ခဲကျွန်ုပ်ပေါ်မကြာခဏဖုံးလွှမ်းပါစေအကျွန်ုပ်ဤသာဝရကြောင့်ကိုတော်ထံခိုလုံပါ၏ကိုတော်၌ခိုလုံပါ၏ခိုလုံပါ၏သာဝရမင်္ဂလာကြောင့်ကိုတော်၌ခိုလုံပါ၏တောရရှင်များခင်ဗျာဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖျားရှင်ဟာသာဝရတည်မြဲခိုင်ခန့်တဲ့သာဝရဖျားရှင်ဖြစ်ပါတယ်ကျွန်တော်တို့အတွက်လုံခြုံမှုကိုပေးပါတယ်ကျွန်တော်တို့အားကိုးထိုက်သောဖျားရှင်ဖြစ်ပါတယ်ကျွန်တော်တို့မှာရှိတဲ့ဒုက္ခပြဿနာတွေကမုံတိုင်းလိုပြင်းထန်နေချိန်မှာကျွန်တော်တို့အကွယ်ကာဖြစ်ပါတယ်။ဒါကြောင့်ဒီနေ့တောတာရှင်တို့ကိုဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ထာဝရဘုရားရှင်ကိုခိုလုံကိုးကွယ်ကြည့်ရင်ဒီနေ့အသက်တာဟာကျွန်တော်တို့မင်္ဂလာဖြစ်ပါလိမ့်မယ်လို့ကောင်းကြီးမင်္ဂလာဖြစ်ဖို့ပြအပ်ပါတယ်။
thêm châu mê si cha ghê vi chạy ngã ma rì ở tuệ yêu dấu mê ya khô chạy ma yê ma lê nhô tây lê khăn lá ya dê mất tê ta tì chạy ma chạy dì ya đất khu bù suy mê yê lê rê nông đá mê yê đê dê sẽ gặp được con nè nay chị hôm hôm nhìn gì cả trên nhà nè mà cha và li hôm đi để ôm ngắm mai ta em quên trên sẽ gặp lâu này đi chơi mà chỉ gì ở đâu cũ nào nà nhẹ nhẹ tê tê bé tư nào mà quên lần này mà lê nong la ne mo ne de ta wa le o che ta ye me a phi lue ka ba la lo ni do le le chu sin si me mo pwen pa ma yesu christo a phi lo ne bi mai ta ye po tha chi ma re tu ye ta le wa ka dai ma chi kwe se ya te te go khan na go ti ne de ywe sa ma ma bo song cha bi ka tin se yesu phaya a lo a dai te shin no mi ba du ma quel lo dai ma le nao na ne ngo ne je la ma le o che ta ye me a phi tui ka ba la lo ni do le le chu sin si me mo pwen pa ma yesu christo a phi lo ne bi AWR မြန်မာမျော်လင့်ခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းသခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တည်ကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်။ထာဝရဘုရားရှင်ကနေတင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။AWR မျော်လင့်ချင်းအတန်သွတ်တာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3913018လိုင်းခွဲနံပါတ်119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသွတ်တာရှင်လူငယ်မောင်မယ်တို့ရေအလိမ္မာစာမရှိဆိုတဲ့စကားအတိုင်းပဲလူငယ်လူရွယ်တချို့ရဲ့စူဇန်လစ်လာရှာဖွေထားတဲ့ဘူးတုတ္တရတွေကိုဖလှယ်ဆွေးနွေးမဲ့အချိန်ကိုရောက်ရှိလိုလာပါပြီဒီကနေ့မှာ
ဘာအကြောင်းအရာတွေကိုဆွေးနွေးကြမယ်ဆိုတာနားတော်တာဆင်ကြပါစို့နော်မြို့နေ့ချင်းအတန်ကိုနားတော်တာဆင်နေကြတဲ့တောတာရှင်များမင်္ဂလာပါနော်တောတာရှင်တို့ရေဒီနေ့တုတ္တဖလဲမင်းမြတ်ွယ်အစီအစဉ်မှာရုရှားနဲ့တောင်အာဖရိကမိခင်တွေရဲ့အတုံးများတဲ့အိမ်သုံးဆေးအကြောင်းကိုကျမမမိုးကျမခင်ဆန္နာတို့ကတင်ပြပေးသားမှာဖြစ်ပါတယ်ရှင်။တငယ်ချင်းခင်ဆန္နာရေဒီနေ့နိုင်ငံအဝမ်းမှာမိခင်တွေသုံးတဲ့ဆေးဝါးတချို့ကိုငါသိထားတယ်ဟ။ဒါဆိုမိုးသိထားတဲ့ဟာဘယ်နိုင်ငံကလဲ။ဘာလူမျိုးတွေလဲ။ဘာဆေးတွေအကြောင်းလဲပြောပါဦး။နင်ကလည်းမေးလိုက်တာဘယ်နေရာကနေစပြောရမလဲတော့မသိတော့ဘူးဟဲ့။ပြောချင်တဲ့နေရာကနေပြောဖို့ဟာ။ဒီလိုလေတငယ်ချင်းရဲ့မိုးသိထားတာရုရှားမိခင်တွေအသုံးပြုတဲ့အိမ်သုံးဆေးအကြောင်းပေါ့။ဒါကတော့ဖျားနိုင်ရင်ရှာလကရေကိုသုံးလေးရှိတယ်တဲ့ရှာလကရေကငါတို့အချင်စားချင်ရင်ရှာလကရေထည့်စားတယ်လေဒါပေမဲ့ရုရှားမိခင်တွေကဆေးအဖြစ်ဘယ်လိုသုံးလဲဆိုရင်ခြိသားအိယာခင်တစ်ခုကိုရှာလကရေနဲ့ရေရောစွပြီးကိုမပတ်ထားရတယ်အဲ့ဒါဖျားနာတာတကယ်တက်တာတာဖြစ်ပါလိမ့်မယ်ဒါပေမဲ့မြောက်ကယ်ရိုလိုင်းနာကဒေါက်တာအဗရာဆယ်ကဖျားနာရင်ကြက်သီးနွေးရေချိုးပေးတာကခန္ဓာကိုယ်အပူချိန်ကို98-99ဒီဂရီဖာရင်ဟိုက်အထိပြောကြစေလိမ့်မယ်ဆိုတာပြောထားတယ်။တောင်အာဖရိကတိုက်ကမိခင်တွေအသုံးပြုတဲ့အိမ်သုံးဆေးဝါးကတော့တမျိုးပဲမိုးရည်။ဒါကဝက်ချန်နဲ့မျက်နှာပေါ်ကအဖူးပိန့်တွေတက်တာအောင်ပြားရည်နဲ့တစ်ကြဘိုးခေါက်အမှုတ်အယောအနောသုံးတာပဲ။ဘယ်လိုသုံးလဲတကယ်ကြီး။ပြားရည်ထမင်းစာစွန်၄စွန်းကြိတ်ချေထားတဲ့တစ်ကြဘိုးခေါက်အမှုတ်လက်ဖက်ရည်စာစွန်၃စွန်းကိုရောပြီးတော့အိယာမဝင်ခင်မျက်နှာအနှံ့လိမ်ရတယ်။မနေ့အိယာထားမှသာမျက်နှာတစ်ပေးလိုက်ရင်ရတယ်တဲ့တကယ်ဆေးဘက်ဝေမဝင်ဘယ်လိုသိနိုင်မလဲတကယ်ချင်းဒီလိုမိုးရဲ့တစ်ချပိုးခေါက်ကရောင်ရဲမှုကျစေတဲ့အာနိသင်ရှိပြီးဝက်ချန်နဲ့အဖူးပိန့်တွေရဲ့ညီမြန်းဖောင်းကားမှုကိုရော့ကျစေတယ်လို့ဒေါက်တာဟတ်ချ်ကပြောတယ်ပြားရည်ဟာလည်းအရေပြားပေါ်မှာလင်းရင်အဆိုတက်ရစေတဲ့အာနိသင်ပေးနိုင်ပြီးအနာကျက်စေတယ်တဲ့တစ်ချပိုးခေါက်အမှုတ်ဟာဖုံမှုတ်တွေကင်းဝေးပြီးတန်းစင်နေပို့တော့လိုတာပေါ့ဟဲ့မဟုတ်ဘူးလားကမ္ဘာနိုင်ငံပေါင်းစုံကမိခင်တွေသုံးတဲ့အိမ်တွင်းတန်းရင်းဆေးတွေဟာလွယ်လွယ်နဲ့ရစေပြီးယောဂဝေဒနာတွေကိုလည်းပျောက်ကင်းစေတဲ့အတွက်အတူယူပြီးအသုံးပြုသင့်တယ်နော်တငယ်ချင်းသိဟုတ်တာဗောတငယ်ချင်းရဲ့ကဲဒါဆိုရင်ငါတို့အခုပဲအဲ့ဒီဆေးတွေကိုအသုံးပြုကြရအောင်နော်ကောင်းပြီတငယ်ချင်းရေကောင်းပြီတော်ရှိများရှင်နောက်ဆုံးထုံးတွင်ပေးမယ့်အစီအစဉ်ကတော့ဆရာကြီးဦးခင်မောင်ကြီးရဲ့အသက်ဤအလင်းအစီအစဉ်ပဲဖြစ်ပါလိမ့်ရှင်တော်ရှိများရှင်လန်းချမ်းမြေတော်မူကြပါရဲ့လားခင်ဗျာမြန်မာပြည်သူပြည်သားအပေါင်းစိတ်တဒုက္ခကာယဒုက္ခနဲ့ပြည်စုံကြွယ်ဝတော်မူကြပါစေတောတရှင်ပေါင်းတို့ခင်ဗျာဒီနေ့လဲပျောက်ဆုံးခြင်းနဲ့ပြန်တွေ့ခြင်းအကြောင်းဒုတိယတာရကဖြစ်တဲ့ဝိရင်းကပျောက်ဆုံးခြင်းတာရကကိုကျွန်တော်တို့ဆက်လက်ပြီးလေ့လာသွားကြရအောင်ကျမ်းစာကိုပထမဦးဆုံးကျွန်တော်တို့ဖွင့်ဖတ်ကြမယ်ရှင်လူကာခရစ်ဝင်အခန်းကြီး15အခန်းငယ်8ကနေ10ကိုကျွန်တော်ဖတ်ပါမယ်ရှင်လူကာခရစ်ဝင်အခန်းကြီး15အခန်းငယ်8ကနေ10တဏီကတစ်စုံတစ်ယောက်သောမိမ့်မ၌ငွေ10ပြားရှိ၍တပြားပြောက်လင်စီမီးကိုထွန်း၍မတွေ့မီတိုင်အောင်တအိမ်လုံးကိုလှဲ၍စိစိမရှာဘဲနေမီလောတွေ့ပြီလင်အဆွေခင်မွန်းအိမ်ကြီးချင်းများကိုခေါ်၍ပျောက်သောငွေကိုငါတွေ့ပြီငါနဲ့အတူဝမ်းမြောက်ကြလောဟုဆိုတတ်သည်မဟုတ်လောထိုနည်းတူငါဆိုသည်ကဖျားသခင်ဤကောင်းရင်တမန်တို့သည်နောင်တရသောလူဆိုးတယောက်၌ဝမ်းမြောက်ခြင်းရှိကြသည်ဟုမိန့်တော်မူ၏ချစ်သောတော်တော်ရှင်ပေါင်းတို့ခင်ဗျာဒုတိယပျောက်ဆုံးခြင်းအကြောင်းကတော့အမျိုးသမီးတယောက်ရှိပါတယ်။အဲ့ဒီအမျိုးသမီးဟာသူ့လက်ထဲမှာငွေဒင်းက10ပြားရှိပါတယ်။ငွေဒင်းက10ပြားထဲမှာတပြားပျောက်သွားတယ်။တပြားပျောက်သွားတော့9ပြားထောင်ကျန်သေးတယ်။အာ9ပြားထောင်ရှိသေးတာပဲတပြားတော့ပျောက်ပါစေတော့အဲ့လိုသဘောမထားပါဘူး။အဲ့ဒီငွေဒင်းကပျောက်သွားတဲ့ငွေဒင်းကကိုသူတံမိုးထားတယ်။အဲ့ဒီပျောက်သွားတဲ့ငွေဒင်းကကိုအိမ်ထဲမှာတပြည့်စီလဲပြီးလိုက်ရှာတယ်။နောက်အိမ်ထဲမှာမိကွက်ထုံးပြီးမတွေ့တွေ့အောင်လိုက်ရှာတယ်။ပြန်တွေ့တယ်
ပြန်တွေ့တဲ့ခါသူတိတ်ဝင်းသားတယ်အားရတယ်အိမ်သားနီးချင်းတွေကိုခေါ်ဖိတ်တယ်ငါငွေဆေးပြားရှိတယ်တပြားပျောက်သွားတယ်အခုအဲ့ဒီငွေတပြားကိုငါပြန်တွေ့တယ်ငါတိတ်ဝင်းသားတယ်ငါနဲ့အတူဝင်းမြောက်ကြပါလို့ခေါ်ဖိတ်ပြီးပြောတယ်ဖြစ်တော့တော်တော်ရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့ငွေရင်းကပျောက်ဆုံးခြင်းနဲ့တိုးပျောက်ဆုံးခြင်းကဘယ်လိုကွာခြားပါသလဲငွေရင်းကပျောက်ဆုံးခြင်းနဲ့တိုးပျောက်ဆုံးခြင်းကမတူပါဘူးငွေရင်းကပျောက်ဆုံးတာကတိုးနဲ့ဘယ်လိုကွာခြားပါသလဲဆိုတော့တိုးကတို့ကသူအစာနောက်လိုက်ရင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 ်နဲ့အဖော်တွေနဲ့ဝေးပြီး꽌ပြီးပျောက်သွားတာဖြစ်ပါတယ်သူပျောက်မှန်းလဲသူသိပါတယ်ငွေရင်းကားကတော့သူဘယ်မှမသွားတတ်ပါဘူးငွေရင်းကားကသူကသူပျောက်မှန်းလဲသူမသိပါဘူးသူကအသိမရှိဘူးအသက်မရှိဘူးဘယ်မှလည်းမသွားတတ်ဘူးဒါကြောင့်သူပျောက်မှန်းလဲသူမသိဘူးဘာမှလည်းမပူဘူးပျောက်ဆုံးသွားတဲ့တိုးကတော့အိမ်ပြန်လာခြင်းနဲ့သူ့အဖော်တွေရှိပြန်လာခြင်းနဲ့ပျောက်ဆုံးသွားတဲ့ငွေတင်းကားကတော့ပြန်လဲမလာခြင်းမဟုတ်ပြန်လာမှလည်းသူမသိပါဘူးပျောက်ဆုံးသွားတဲ့ငွေတင်းကားကတော့သူ့ရဲ့ပိုင်ရှင်ရဲ့ပေါ်ရမှုဒါမှမဟုတ်ရင်ဂရုမစိုက်မှုကြောင့်ပျောက်ဆုံးသွားတာဖြစ်ပါတယ်တိုးပျောက်တာကတော့တိုးချံရဲ့အပြင်ဘက်တော်ထဲမှာပျောက်သွားတာဖြစ်ပါတယ်ငွေတင်းကားပျောက်တာကတော့အိမ်ထဲမှာအိမ်အတွင်းထဲမှာပဲပျောက်တာတိုးချံဆိုတာကတော့ဘာသာရေးအသင်းတော်အသင်းတော်နဲ့ဝေးသွားတာဘာသာရေးနဲ့ဝေးသွားတာဖြစ်ပါတယ်အိမ်ဆိုတာကတော့ဒါလည်းပဲအသိန်းတော်ပါပဲအိမ်ထဲမှာပဲပျောက်တယ်အသိန်းတော်ထဲမှာပဲပျောက်တယ်ဘာသာထဲမှာပဲပျောက်တယ်ဆိုလိုတာကဘာကိုဆိုလိုတာလဲဘာသာကိုယုံကြည်တယ်ဘာသာကိုကိုးကွယ်တယ်ဘာသာရေးတမယိုးကြတော့အားလုံးလုပ်တယ်မှန်မှန်ကျမ်းစာဖတ်ပါလိမ့်မယ်မှန်မှန်လဲဆုတောင်းပါလိမ့်မယ်မှန်မှန်လဲဘုရားကျောင်းတက်ပါလိမ့်မယ်မှန်မှန်လဲအလှငွေတွေထည့်ပါလိမ့်မယ်ဒါပေမဲ့ဘာသာရေးရဲ့အယူဆတွေခံယူချက်တွေနှလုံးသားထဲမှာဘာမှလေးလေးနက်နက်မရှိဘူးမိယိုးဖလာရလုပ်နေတာတမယိုးကြလုပ်နေတာသူများလုပ်လို့လုပ်နေတာသူများရောင်လို့ရောင်နေတာအမောင်းတောင်မှန်းမြောင်မှန်းမသိဆိုတဲ့အခြေအနေမျိုးမှာဖြစ်ပါတယ်။ဘာသာတရားကိုလိုက်စားနေပေမဲ့ဘာသာတရားရဲ့လေးနေမှုကိုတော့ဘာတစ်ခုမှလေးသူ့နှလုံးသားထဲမှာလေးလေးနက်နက်ခံယူချက်တွေမရှိပါဘူး။ဥပမာတစ်ခုအနေနဲ့ကျွန်တော်ပြောပြချင်ပါတယ်။စင်ကာပူနိုင်ငံမှာသိဟိတ်ကြီးတဲ့ဘုရားကျောင်းကြီးတစ်ကျောင်းရှိပါတယ်။ပတ်စဉ်အသင်းသား9000ကနေ6000လောက်အများအားဘုရားလာရှိခိုးကြပါတယ်။တနေ့ကျတော့ဘုရားရှိခိုးပြီးတဲ့အခါမှာဒီကင်ဖခင်နှစ်ဦးမှာ6နှစ်ရွယ်တမီးငယ်လေးပျောက်ဆုံးနေပါတယ်။လိုက်ရှာလို့ဘယ်မှရှာလို့မတွေ့တော့ပါဘူး။ဒါနဲ့တရားပလင်ကိုသွားပြီးဆရာရဲ့ကျွန်တော်သမီးလေးပျောက်သွားလို့မိုက်နဲ့ကြီးညာပေးပါလို့ပြောလိုက်တယ်။ဒါနဲ့တရားဟောဆရာကပလင်မောင်ကနေဖခင်ဘသူမိခင်ဘသူရဲ့သမီးလေးနာမည်ဘသူအသက်ရွယ်ဘယ်နှစ်ဘာတွေဝတ်ဆင်ထားတယ်။တွေ့တဲ့လူများအခုတရားပလင်မှာလာရောက်ပို့ပေးကြပါသမီးလေးပျောက်နေပါတယ်လို့ကြီးညာလိုက်ပါတယ်။သမီးလေးကတော့သူပြေးလာတယ်။ဒဲဒီမမ်းမီဘာဖြစ်လို့သမီးပျောက်တယ်လို့ကြီးညာတာလဲ။သမီးမမပျောက်ပဲသမီးဖျားချောင်းထဲမှာရှိနေတာပဲသူ့မိနဲ့အဖေဘာပြန်ပြောတယ်လဲအေးသမီးဟာဖျားချောင်းထဲမှာကိုတို့ပျောက်နေတာသမီးဖျားချောင်းထဲမှာရှိပေမဲ့တို့ရှာလို့မတွေ့ဘူးသမီးကိုဖျားချောင်းထဲမှာပဲပျောက်နေတာလို့ပြောလိုက်ပါတယ်ချစ်သွန်းကြီးကိုမောင်တို့မပေါင်းတော့ခဏဘာသာရေးသမားတွေအများကြီးဟာဘာသာတရားထဲမှာပဲပျောက်နေကြပါတယ်ဂိုင်းကနထဲမှာပဲပျောက်နေကြပါတယ်နောက်တာရကတစ်ခုကိုကျွန်တော်ပြောချင်ပါသေးတယ်ကျွန်တော်တို့ယေရုရှလင်မြို့ကိုသွားရင်သခင်ယေရှုခရစ်ရဲ့သင်ကြားတော်ရာဖခင်ကြောင့်ကြီးကိုတွေ့ရပါလိမ့်မယ်။သခင်ယေရှုခရစ်ရဲ့သင်ကြားတော်ရာဖခင်ကြောင့်ကြီးထဲမှာခရိယန်ဂိုင်းပေါင်းများစွာကအကွက်တွေချပြီးသူ့အကွက်နဲ့သူ့အကွက်နဲ့သူဝင်သွားလို့ရှိရင်လူတွေမတ်တပ်ရနေတာကိုတွေ့ရပါလိမ့်မယ်။အဲ့ဒီလူတွေကလာတဲ့ tourist တွေကဘာလှည့်ခီးတွေကိုဟိုဟာဆွဲဒီဟာဆွဲဟိုဟာဆွဲဒီဟာဆွဲနဲ့စိုက်ကားသမားတွေကပါစင်ကြီးလူသလို tourist ကဘာလှည့်ခီးတွေရဲ့ငွေကိုရနိုင်မှုတွေလူရတာတွေ့ရပါတယ်။လူယုံမကားဘူးတခါတခါပြင်းပြင်းထန်ထန်ခါခါသီးသီးဆဲကြဆူကြရံဖြစ်ကြတာတွေ့ရပါတယ်တော်ရရှင်ပေါ့တို့ခင်ဗျာဒါဟာတကယ်ကိုအမြင်ရခက်တဲ့မြင်ကွင်းဖြစ်ပါတယ်ခနစ်ကျွန်တော်တို့ဟာကျွန်တော်ရဲ့အသက်တာကိုဖခင်เจ้าရဲ့မြေခွက်ကလေးတစ်ခွက်ကိုဆက်ကပ်ပြီးအသက်ရှင်နေကြတာလားခနစ်ဂိုင်းကနာတစ်ခုအတွက်ဆက်ကပ်ပြီးအသက်ရှင်နေကြတာလားခြေသွင်းကြီးကိုမဟုတ်မပေါ့တို့ခနစ်ဘာသာတရားတွေဟာအလွန်ကျင်းမြောင်းတဲ့အယူဆတွေနဲ့အသက်ရှင်နေကြတာတွေ့ရပါတယ်ဘာသာကလူမကင်နိုင်ပါဘူးဂိုင်းကနာကလူမကင်နိုင်ပါဘူး။ဒါကြောင့်ရှင်ဥက္ကဋ္ဌဆိုတဲ့ဘုန်းတော်ကြီးတပါးကဘယ်လိုပြောခဲ့ဘူးပါသလဲ။ဘာသာတရားရဲ့ပြောခွင့်ခရိယန်များကခရိယန်မဟုတ်တဲ့လူတွေကိုငရဲကြမယ်လို့ယုံတယ်။ဗုဒ္ဓဘာသာများကလည်းဗုဒ္ဓဘာသာမဟုတ်တဲ့လူတွေကိုငရဲကြမယ်လို့ယုံကြတယ်။မွတ်စလင်တွေကလည်းမွတ်စလင်မဟုတ်တဲ့လူတွေကိုငရဲကြမယ်လို့ယုံကြတယ်။ဟိန္ဒူတွေကလည်းဟိန္ဒူမဟုတ်တဲ့လူတွေကိုငရဲကြမယ်လို့ယုံကြတယ်။ဒီတိုင်းသာဆိုရင်ဘာသာကိုးကွယ်တဲ့လူတွေအလုံးငရဲကြမယ်။ဘာဖြစ်လို့လဲ။ခရိယန်တွေငရဲကြမယ်ဗုဒ္ဓဘာသာမဟုတ်လို့ဗုဒ္ဓဘာသာတွေငရဲကြမယ်ခရိယန်မဟုတ်လို့မွတ်စလင်တွေငရဲကြမယ်ဟိန္ဒူမဟုတ်လို့ဟိန္ဒူတွေငရဲကြမယ်မွတ်စလင်မဟုတ်လို့ချစ်တော်ညီကောင်မပေါင်းလို့ဒီလိုတော့မဖြစ်နိုင်ပါဘူးဘယ်ဘာသာပဲကိုးကွယ်ကိုးကွယ်ဘာသာကလူမကင်နိုင်ပါဘူးဂိုင်းကနာကလူမကင်နိုင်ပါဘူးဘယ်ဘာသာပဲကိုးကွယ်ကိုးကွယ်စစ်မှန်သောဘုရားနဲ့စစ်မှန်သောတရားကိုမတွေ့သမျှတော့ဘယ်တော့မှကေတင်ချင်းရနိုင်ကြမှာမဟုတ်ပါဘူးချစ်တော်ညီကောင်မပေါင်းလို့လူတွေအများစုကခဏဘာသာနဲ့ဂိုင်းကနာနဲ့ကျဉ်တ်နေကြပါတယ်ဘာသာရဲ့ဂိုင်းကနာရဲ့စိတ်ဝင်းတွေကနေဖျား
တရားအထိတိုးမထွက်ခဲ့ကြပါဘူးတိုးမထွက်နိုင်ကြပါဘူးဘာသာတရားဆက်ဝိုင်းထဲမှာခိုင်းကနဆက်ဝိုင်းထဲမှာပျောက်ဆုံးနေကြတာကိုတွေ့ရပါတယ်ချစ်တော်ညီကောင်မပေါင်းတော့ဒါကြောင့်ဒီနေ့အိမ်ထဲမှာပဲပျောက်နေတယ်ဆိုတာကတော့အသင်းတော်တွေဘာသာတွေထဲမှာပဲပျောက်နေတာတွေ့ရပါတယ်ဘာသာတရားတွေမှာပဲပျောက်ဆုံးနေကြပါတယ်အဲ့ဒီလိုပျောက်ဆုံးရတာဆိုလို့ရှိရင်ငွေတင်းကပျောက်ဆုံးရတာကငွေတင်းကအပြစ်မဟုတ်ပါဘူးငွေတင်းကပိုင်ရှင်ရဲ့အပြစ်ဖြစ်ပါတယ်ငွေတင်းကပိုင်ရှင်ဆိုတာဘာသာရေးကောင်းဆောင်တွေဆိုလိုတာဖြစ်ပါတယ်ခဏအများစုခဏလူသားတွေပျောက်ဆုံးနေရတာဆိုရင်ဘာသာရေးကောင်းဆောင်တွေကြောင့်ဖြစ်ပါတယ်ဘာသာရေးကောင်းဆောင်တွေကဖျားထံထီအောင်စစ်မှန်သောဖျားစစ်မှန်သောတရားအထိမပို့ကြပါဘူးဘာသာရေးကောင်းဆောင်တွေကဂိုင်းကနအတွင်ဘာသာရေးအတွင်မှာနှင်မုန်းနေအောင်မျက်စိပိတ်နားပိတ်ထားကြတာကိုကျွန်တော်တို့အကြာခဏတွေ့နေကြရပါတယ်ချစ်သောညီကောင်မောင်တို့ငွေတင်းကပျောက်သွားတဲ့အခါမှာမိခွက်ထွန်ပြီးရှာတယ်မိခွက်ဆိုတာဘာကိုဆိုလိုပါသလဲဖျားသခင်နှုတ်ကပတရားတော်ကိုဆိုလိုတာဖြစ်ပါတယ်ဆာလံဆရာကနှုတ်ကပတရားတော်သည်မိခွက်ဖြစ်တယ်လို့ဖော်ပြထားပါတယ်ကျွန်တော်တို့ဘာသာအတွင်းဂိုင်းကနအတွင်းမှာပျောက်ဆုံးနေတဲ့လူတွေကိုဖျားသခင်နှုတ်ကပတရားတော်အလင်းကိုပြပြီးရှာပါလိမ့်မယ်မတွေ့တွေ့အောင်ရှာပါလိမ့်မယ်ချစ်သောညီကောင်မောင်တို့ငွေတင်းကတပြားလေးကိုဘာကြောင့်ဒီလောက်တန်ဖိုးထားရသလဲငွေတင်းကပိုင်ရှင်ကဘာကြောင့်တန်ဖိုးထားသလဲရိုးရိုးတင်းကမဟုတ်ပါဘူးရွှေဖြစ်တဲ့အတွက်မတွေ့တွေ့အောင်ရှာတာဖြစ်ပါတယ်ဒါကြောင့်မကသေးပါဘူးအဲ့ဒီရွှေတင်းကပေါ်မှာဘယင်ရဲ့တစိမ့်ပါတဲ့အတွက်ကြောင့်တန်ဖိုးရှိတာဖြစ်ပါတယ်ချစ်တော်တော်ရှင်ပေါင်းတို့ခင်ဗျာခဏတို့ကျွန်တော်တို့လူသားတွေထဲမှာတယောက်ကလေးပျောက်သွားရင်ဘုရားသခင်ကတန်ဖိုးထားပါတယ်လူသားတွေကဘုရားသခင်ရဲ့တပုံတရာနဲ့ဘုရားသခင်ရဲ့တပုံတရာနဲ့ဖန်ဆင်းထားတဲ့အတွက်ဘုရားသခင်ရဲ့ရုပ်လုံးပါတဲ့အတွက်ကြောင့်မတွေ့တွေ့အောင်ရှားမှာဖြစ်ပါတယ်။ပျောက်ဆုံးသွားတဲ့ငွေရင်းကားကိုတွေ့တဲ့အခါမှာဝင်းသားတယ်ပျော်ရွှင်တယ်။ထုံနေတူပါပဲ။ဒီနေ့ဘာသာတရားထဲမှာပဲပျောက်ဆုံးနေတဲ့ပုံကိုယ်လေးစစ်မှန်သောဖရာစစ်မှန်သောတရားကိုတွေ့ရမယ်ဆိုရင်ကျွန်တော်ဘလောက်ဝင်းသားစရာကောင်းမလဲ။ဘလောက်ဝမ်းမြောက်စရာကောင်းမလဲ။ဖရာသခင်ရဲ့နှုတ်ကပတရားတော်အလင်းအားဖြင့်ဖရာသခင်နှုတ်ကပတရားတော်အလင်းမိခွက်ကိုထုံပြီးတော့စစ်မှန်သောဖရာစစ်မှန်သောတရားကိုတွေ့နိုင်အောင်ဝိုင်းဝန်းရှာကြပါစုလို့တိုက်တွန်းရင်းဤကုန်းချုပ်လိုက်ပါတယ်အာမင်ငိုသာနွေကိုတင်ကြလာဆာလောင်မူကြမှာဒုက္ခများပြင်းနေလူဘဝတို့ချင်းမဖေးကူပါငိုတန်းကြမှာလူမမေးရွယ်ကလေးများခေါင်းမမြင်တမဲတန်းကျဲနှိပ်စက်ခဲပြီလားကဘာမြေကြီးသာပျော်စရာဘဝများအငြိမဲ့ပြောင်းဆုံးသွားရတော့မလားကျုံဘဝတဆုံးဖြစ်ချက်အဖြေလားဖြေပါလုံးကြုံမှုများအပြိုးရိုင်းခဲ့ပြီအကြည်ငြိမ်မှုရေအဘယ်လိုရရှိနိုင်မလဲအနိုင်ယူလို့ခြင်းအပြိုင်ဆိုင်နေမှုA day very long She said jamme bwa mya swa anee rwe jamma sin shi de pye de ya nei sa che na ga twi ya win pye no ma pyo ni du sa ye pye ta rwe tin min jan ne yu ma rwe yo yo me la ma ka ma myin geအရှင်နဲ့တဟာနေရလွယ်ခဲ့ကဘာမြေကြီးသာပျော်စရာဘဝများအနှစ်မဲ့ပြောင်းဆုံးတော့မလား Oh now got in a song ဖြတ်တော့မလားဆုံးဖြတ်ပြီလားလုံးကြုံ
ရှင်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်ဖုန်းနဲ့ဆက်သွယ်လိုပါက3013095 3013058လိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ချင်ရင်voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။ဓာတ်ရိုက်တော်စပေးစာယူဌာနမှအောက်ပါတင်နန်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာ။တင်နန်းများမှာစိတ်ဓာတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှားဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါれခင်ဗျာသင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါれဖြည့်ဆို့ပြီးတဲ့သူတိုင်းဂုံပြူလွာချီးမြှင့်ပေးမှာဖြစ်ပါれရှင်ဗျာဒိတ်တော်တန်စာပြီးစာယူဌာနသို့ဆက်သွယ်လိုပါကဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေ။ကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ။ဂျေဇုတင်ပါရယ်ခင်ဗျာ။